င်္ဂလာပါဒေါက်တာဖြူတီဟာရဲ့ပျော်ရွှင်ပါစေဆောင်းထဲကပျော်ရွှင်ခြင်းနဲ့ကျင်နာမှုဆိုတဲ့ဆောင်းပါးကိုဖတ်ပြချင်ပါတယ် The Key to Happiness ဆိုတဲ့စာအုပ်ထဲမှာဖတ်ဖူးပါတယ် Robert Lavin ဆိုတဲ့ပညာရှင်ကသူ့အသက်6နှစ်လောက်မှာလူတစ်ယောက်နယူးယောက်မြို့ရဲ့ပလက်ဖောင်းပေါ်မှာလဲနေတာကိုတွေ့ခဲ့ပါတယ်ဒါပေမဲ့ဘယ်သူကမှအနားမကပ်လို့ဂယုလဲမဆိုင်ကြဘူးလေနောက်ပိုင်းနှစ်တွေအများကြီးကြာတော့မြန်မာပြည်ကိုသူရောက်ဖြစ်ပါတဲ့ရန်ကုန်မြို့ရဲ့ဈေးတစ်ခုမှာလူတွေကများနေကပူဖုန်ကထူနဲ့အသက်ရှူလို့တောင်တိတ်မဝခြင်းတဲ့အခြေအနေမျိုးအဲ့ဒီအချိန်မှာလူငယ်တစ်ယောက်လေးကျသွားပါတယ်အဲ့ဒီမှာတဲ့အနီးအနားကဈေးသည်တွေကအနားရောက်လာပြီးရေတွေတိုက်ကြဆရာဝန်သွားခေါ်ကြနဲ့ကူညီပေးခဲ့ကြတာကိုတွေ့ရပါတယ်ဒါကလူတစ်ယောက်ရဲ့ဖြတ်ကနေအတွေ့အကြုံကိုရေးထားတာပါဆက်ပြောထားတဲ့သူတေသနစစ်တမ်းတွေမှာတော့မြမပြည်အကြောင်းပါမလာပါဘူးကျွန်တော်တို့စီမှာလဲနေတဲ့အမှုသမားတွေတက်ကြီးရွယ်အိုတွေကိုဒီအတိုင်းကြော်သားတာတွေရှိပါတယ်သို့တော်လည်းဒီစာလေးကိုဖတ်မိလိုက်တော့ကိုလမ်းမေးတော့ကစိတ်ရှည်လက်ရှည်နဲ့တင်ရှားချင်းပြပေးခဲ့ဘူးသူတွေရွာတွေဆင်းရတော့ကဆရာဝန်မှန်းသိလို့မဟုတ်ပဲအိမ်ထဲခေါ်နာမုံတွေကျွေးကော်ဖီတွေတိုက်နဲ့အိတ်ခံမှုသူတွေကုန်တိုင်းမှာဈေးဝယ်တော့သူကပစ္စည်းတွေအများကြီးသူ့နောက်မှာတန်းစီနေတဲ့ကိုကစာအုပ်ကလေးတစ်အုပ်ပဲယူမှမို့အရင်ပေးရှင်းလိုက်တဲ့သူတွေစသဖြင့်ကျွန်တော်နဲ့လည်းမသိမရင်းနှီးပါပဲကူညီပေးခဲ့သူအပေါင်းကိုတတိယမိပါတယ်တစ်စက်ကလေးမှာသူတို့အဲ့လိုလုပ်ပေးလိုက်တော့ကရတဲ့ကြည်နူးမှုကလေးကလည်းရင်ထဲပြန်ပေါ်လာပါတယ်အဲ့ဒါလိုခံစားမှုမျိုးကြုံဘူးကြမှာပါရင်ထဲနှွေးကနေဖြစ်သွားတယ်ဟုတ်ဒါဆိုအဲ့ဒီကြည်နူးမှုကလေးကိုဖြန့်ဝေပေးပါကိုတူးတယောက်စီကရဘူးတဲ့ခံစားချက်မျိုးတခြားလူတွေလည်းကိုကြောင့်ရပါစေပေါ့ကိုဘယ်သူမှမသိပါဘူးပြန်တွေ့ရင်တော့သူလဲကိုမမှတ်မိကိုလဲသူမမှတ်မိနိုင်ဘူးဘလို့ပဲဖြစ်ဖြစ်အဲ့ဒီခံစားချက်ကလေးကိုတော့ပေးလိုက်ပါကားမောင်းရင်ကိုရှေ့ကိုဖြတ်ဝင်ဖို့လက်ကလေးထုံးပြီးလမ်းတောင်းတဲ့ကားကိုပေးကြည့်သူကားဝင်ပြီးသွားရင်ကိုကျေးဇူးတင်တဲ့အနေနဲ့လက်ကလေးထောင်ပြလိုက်မယ်ပြီးရင်အဲ့လိုပဲသူ့ရှေ့ဖြတ်ဝင်မဲ့ကားရှိလာရင်လဲသူကပေးဝင်လိုက်မယ်ဘာလို့လဲဆိုတော့သူ့စိတ်ကြောင့်ကိုကြောင့်ကြည်သွားပြီကိုအတင်းတိုးဝေလူမောင်းနေကြတဲ့အချိန်မှာကိုအသားတကြီးလမ်းပေးလိုက်တဲ့အတွက်ရတဲ့ခံစားချက်ကလေးကိုသူသိသွားပြီကိုဒါကြောင့်ကြည်နူးမှုတွေရဖို့ရင်ကိုပဲယူမထားပါနဲ့တဆင့်ညဝေပေးပါမြန်မာပြည်ကြီးတိုးတက်သွားမယ်ငြိမ်းချမ်းသွားမယ်ဆိုတာခဏထားပါအရင်ဆုံးကိုယ်စိတ်ကတော့အေးချမ်းရပျော်ရွှင်ရပါလိမ့်မယ် Mark Twain ပြောခဲ့တယ်လို့ပါပဲ Kindness is a language which the deaf can hear and the blind can see တကယ်တော့ကျင်နာခြင်းဆိုတာနားမကြားသူလည်းကြားနိုင်တဲ့မျက်စိကွယ်နေသူလည်းမြင်တွေ့နိုင်တဲ့ဘာသာစကားတစ်ခုဖြစ်ပါတယ် Random act of kindness တကူးတကရည်ရွယ်ပြီးကူညီတာအလိုလောက်တာမျိုးမဟုတ်ပဲတွားရင်လာရင်လုံသွားတဲ့ကူညီမှုကလေးတွေကိုဆိုလိုတာပါစားတော့ဆိုင်မှာအခုမှအလုံဝင်စားမှုမယုံမရဲဖြစ်နေတဲ့ဇပွဲထိုးကလေးကိုချီးကျူးပေးလိုက်တာလောက်ဖို့ကိုင်မဲ့အချင်းချင်းကူညီပေးတာမိပွိုင်မှာစပယ်ပန်းရောက်နေတဲ့ကလေးတွေစီကစပယ်ပန်းဝယ်လိုက်တာလမ်းသွားရင်ရုတ်တရက်မူးလဲသွားသူကိုရက်ခတ်ပြီးပြုစုပေးတာဒီလိုအပြုတ်မှုကလေးတွေလုပ်ကြည့်စေချင်ပါတယ်နောက်ဆုံးကို့အလုပ်ကိုအကောင်းဆုံးဖြစ်အောင်လုပ်ခြင်းဖြင့် customer တွေကိုကျေနပ်စေတာကလည်းတနည်းအားဖြင့်သူတစ်ပါးကိုစိတ်ချမ်းသာစေတာပါပဲပရိုမပီတာတဲ့နီးပေါင်းစုံနဲ့ကြက်နေရစ်နေတဲ့ရုံတွေကိုရောက်ဖူးကြမှာပါသွားရမယ်ဆိုရင်စိတ်ညစ်နေကြတာမဖြစ်လို့သာသွားရတာအဲ့ဒါနဲ့ပြောင်းပြန်အဖြစ်ကိုကပရိုပီပီတာတာလုပ်ပေးလိုက်မယ်ဆိုကိုစီလာသမျှလူအကုန်စိတ်ချမ်းသာရတာပေါ့အဲ့လိုသူတစ်ပါးကိုကူညီပေးခြင်းအတွက်အရင်ဆုံးအကျိုးကျေးဇူးရသူကကိုယ်တိုင်ပါပဲဘာလို့ဆိုတော့အဲ့လိုကူညီလိုက်ရတဲ့အချိန်မှာကျေနပ်ပျော်ရွှင်မှုကိုခံစားရလို့ပဲဖြစ်ပါတယ်တချို့တွေပြောကြတယ်လို့အချိန်မရှိလို့ပရဟိတမလုပ်ဖြစ်ဘူးဆိုတာတကယ်တော့မဟုတ်ပါဘူးကိုယ့်ပတ်ဝန်းကျင်မှာတင်လှုပ်เสียပရဟိတတွေတပုံကြီးရှိနေပါတယ်အချိန်တည်တံလည်းမလိုပါဘူးအဲ့ဒီအတွက်လိုအပ်တာကတော့ဘယ်သူကိုဘလို့လေးအဆင်ပြေအောင်လုပ်ပေးလိုက်ရမလဲဆိုတဲ့စိတ်ကလေးတစ်ခုတည်းဖြစ်ပါတယ်
အခုဖတ်ပြခဲ့တာကတော့ဒေါက်တာဖြိုးတီဟာရဲ့ပျော်ရွှင်ပါစေစာအုပ်ထဲကပျော်ရွှင်ခြင်းနဲ့ကျင်နာမှုဆိုတဲ့ဆောင်းပါးကလေးပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်